Daar die hebben. Zal ik weer samen. Hallo, zijn er nog meer dan dat? Zijn jij allemaal? Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. Hello, Chini Babia. Along Sierra Dangaro, or a debate of Rajimare. Sierra along the David, Lady Malone, Pura, the Borago in Sierra Babia. Borago in Sierra on Enedio, Joy Lajin Jonia, the Madanga, the Bilon, the Chini Mudivido. Oh, Navio, Madame, need have you, you never know. You know, you never come, you Maleve, or a Colo, danger of your doing it, doing Loga and Joseph, who are. မလောက်ပါဘူးတဲ့ဒီလိုလုံးနေတဲ့အကြောင်းရင်းနဲ့မှာလည်းပဲတို့ကအတိမတ်ပြုခြင်းတခုသာဖြစ်ပါတယ်ဗောနော်နောက်တစ်ခုကဆရာတော်အားလုံးဟောကိုဆရာတော်ကိုတို့ရှောက်ချင်ပါတယ်ဆရာတော်အနေနဲ့လည်းပဲတို့ဒီရောက်တော့တို့ညောင်းတော်တွေကိုအုံးရပေးပေးဖို့ကျေးမာတယ်တို့မဆောက်ထားချင်ပါတယ်ကျေးမာတယ်နောက်ဟောဖြစ်တဲ့အချိန်ကျတော့တို့ရောကျန်တဲ့အချိန်မှာလွတ်လပ်စူးလေးလိုပါတယ်ကျေးမာပါ ยูออร์อะเบียนมามาเบียนโอ้เดี๋ยวมาเดี๋ยวมาย่าเลยจะเอาอะไรเชียร์รอชินิเมียดูเปล่าพี่รอบุรุษกุยอาชีพเอกาธรรมะพิบัติเลยเปล่าบุรุษท่านต้องว่าชิเซนเนกามาธรรมะโสดิกาดิซานะที่นี่มารอมาเมงละโสดิกา มาเมงลาธรรมโสดิกาตะสะวายวายวายบีอ่ะตะบี้โดสักกัดทาบาระตะบี้โดอัตตโต58จอบี59ปูเรมาปรมาโลเปียวจินนาอะรออนมิงลาชื่อเอศีพญารุเยณท่องเนเสร็จนครเนี่ย7ลาบายเสยยะนี่ดิกะนี้จิ้นมาเดดุริยะเจ အစီဝေးကိုမထင်မှတ်ပဲရောက်လာတဲ့အတွက်အလုံးကိုကျေးဇူးတင်ရတယ်လို့တာနာတော်အတွက်အထူးအားရပါတယ်ဗျာ။ဒါကြောင့်အားရမယ်ဆိုတော့တပည့်တော်တို့တန်ခါငယ်တွေအလုပ်တွေလုပ်ကြရင်းနဲ့အမားတွေအမှန်တွေကြားထဲမှာမလုပ်တဲ့သူအတွက်နေရာမရှိဘူးလို့လုပ်တဲ့သူအတွက်နေရာတွေအများကြီးရှိတယ်ဆိုတာဒီကနေ့တန်ခါတွေမြင်ရင်သိကျင်လို့တွေ့စေကျင်လို့ဝမ်းသာလုံးလို့ပါဗျာ။ အဲ့ဒီအားလုံးတော့အချက်သေးကတပည့်တော်ကကိုယ်ရင်လေးဘဝအတိုင်းတန်တရာလွတ်ဖို့ဆိုတော့တန်တရာလွတ်အောင်ရုံရမယ်မိမိရဲ့ပရာဏကိစ္စကိုလည်းမမေ့ဘူးကုသိုလ်လောင်းနေပဲအဆုံးမတက်ပဲနိဗ္ဗာန်ကိုသွားမဲ့လမ်းရဲ့အဆုံးကိုရောက်အောင်ရှောက်ဖို့ဒီညာကတပည့်တော်ဘုရားကိုတော်ရွတ်ကြည့်နိခမပြောလိုက်ပြရစီ တတိယတော်ဒီလေဘဝကိုကြိုးစားရုန်းကန်ပြီးတော့တန်တရာလွတ်ဖို့ရောက်လာတာပါဗျာဆိုတော့တတိယတော်ကအရှင်ပြားတော်မှာကိုဆရာတော်ကြီးရဲ့ခွင့်ပြုမိန်ရာအခုကိုပြောကြားခွင့်ရလို့အထူးဝမ်းသာရတယ်အရှင်ပြားတော်ရဲ့ဆောင်ရွက်ချက်တွေကိုလူနဲ့တတ်တော်ဝမ်းသာချီးကျူးနေရတယ်တတိယတော်ဒီကနေ့မနေ့ပဲကြားပါတယ်တက်တော်အပြင်ဆရာတော်တွေနဲ့ မတိမ်မကြီးဟောချင်းတောင်နန်းဆရာတော်နောက်ညကြီးနာဆရာတော်အစတဖြင့်တပည့်တော်ဒီကိုသွားမယ်ဟေ့ဆိုဟာဥက္ကကြီးကလိုက်ချင်လိုက်တာတပည့်တော်ဝမ်းကြီးတို့ရှားနေတာကြာပြီအဲ့ဒါကိုသူတို့ချိတ်ဆက်ခဲ့ပါတပည့်တော်ဒီအစီဝေးရှိတယ်ဆိုတော့ဝမ်းသာအားရသူတို့ပြောရှာတာကိုကြည်ကြအဖြစ်အရှင်ဖျားတို့ရဲ့အောင်မြင်မှုတွေတဖြည်းဖြည်းနဲ့မြမတဏ္ဍာငံလုံးမှာအဝါရောင်မျိုးသက်သက်ရဲ့ဂုံတွေနဲ့
င်းရင်တပည့်တို့မှာအမာရွင်းနေအတိုက်ခိုက်နေအတွေ့အကြုံတွေကအရှင်များတို့ဆက်လက်ပြီးတော့ပံ့ပိုးမယ်လို့
တပိတော့မြင်ပါတယ်ဗျာဒီမြန်မာတပိတော့လို့တော်တဲ့ရောက်တာတော့ကြိုးစားနေဒီလိုတောင်းဝန်ကြီးရှင်ပြားတို့ယူမယ်ဆိုရင်ဒီလိုသာနာအတွက်အလွန်ကိုအားရပါဗျာဒါမဲ့လည်းတပိတော့ခုနကဆရာတော်ကြီးနဲ့ပြောဖြစ်ပါတယ်မဟာနာဆရာတော်ကြီးကိုတပိတော့လမ်းပြီးနှုတ်ဆက်လိုက်တဲ့အခါမှာငါတို့ကြားခဲ့ပါတယ်ကွာတဲ့ဒါမဲ့သူတို့မကြိုက်ဘူးသူတို့နားမလဲလက်မခံနိုင်တဲ့အချက်ကလေးတွေတပိတော့ပြောပြလိုက်တော့တပိတော့ဆရာတော်အကြံဉာဏ်ချက်ထားလိုက်ပါတယ်ကျန်တာတော့ဆရာတော်ပြောပါလိမ့်မယ်တပိတော့ဒါအများကြီးအောင်ပြောရတဲ့နေရာမှာကိုယ်ချင်းချင်းညီညွတ်လူညီရင်တပိတော့ကြားမကြောက်ပါဘူးတကယ်ကိုလူမညီလို့တပိတော့ကြားနွားကွဲလို့ကြွားကြားဆွဲတယ်ဆိုလို့တန်ခါတွေတခုနဲ့တူမညီညွတ်ပြီးတော့ကတ္တနာဖြစ်နေမယ်ဆိုအခုရှိတဲ့အင်အားအခုဒီမှာအကြောင်းဒီမှာတန်ခါ60ဟလာ90တက်တယ်ဆိုနောင်600 900နောင်6000 9000ဒီတော့နိုင်တစ်ခုလုံးကအဝါရောင်ငွေသက်တဲ့အတူတူမကောင်းဘူးလားဗျာဖြစ်သွားရင်ဆရာတော်ရှင်မြတ်တို့ဗျာမကောင်းဘူးလားဗျာမကောင်းပါဘူးအေးရှင်မြတ်တို့တက်တော်ရင်ညင်လာနေများအတွေ့အကြုံတွေကပိုးပြီးတော့ရှင်မြတ်တို့ကလှုပ်ဆောင်ချက်ပြီး YGW အကြောင်းနဲ့တောင်းပြီးတော့တကယ်ကိုထုံးလင်းတဲ့အနာဂတ်ဒါနထုံးလင်းတဲ့မြန်မာလူမျိုးတွေထုံးလင်းတဲ့တိုင်းပြည်တစ်ခုရဲ့ရှေ့ဆောင်ဖြစ်တဲ့ရှင်မြတ်တို့လိုပုပ်ကိုဒုရီယာပါဏအာဇာနည်တွေတာဏကောင်းကောင်းတွေရှင်းလာမှာမလွဲဧကံပါလို့အချို့သောအချို့သောဒီတာနာရောဆိုင်ရာလူကြီးမင်းများကလည်းဝမ်းသာနေပါတယ်ဗျာသို့တော်မြတ်စွာဘုရားတော်တောင်မှဆန့်ကျင်မဲ့ပြုတဲ့ဒီဝရလူပုဂ္ဂိုလ်မျိုးရှိရင်အရှင်ဘုရားတို့ဒီလိုမှအခုဆိုရင်စေတ္တာကာလ22ရက်2လ2012ကတီထောင်ခဲ့တဲ့ YGW ရဲ့တွေးတင်လောင်းတဲ့တန်ခါတို့ဤဥဆောင်မှုဟာစနစ်တော်ကာလအတော်အတွင်းမှာမကြခင်မှာစနစ်ပြည့်ရောမယ်အဲ့တော့စနစ်ပြည့်ခြင်း2022စနစ်လာပိုင်းလားမလို့နှစ်လာပိုင်းကြော်ခဲ့ပြီပေါ့ဆိုတော့ဒီစနစ်ကြော်ကာလအတွင်းမှာအတိုက်ခိုက်ပြီးကြက်ကနာပြီးရင်ဆိုင်ရတာဒီတူချင်းတူချင်းမှာအလူဒါနာပဲဖြစ်ဖြစ်အဲခုနကလူပြိတ္တပဲဖြစ်ဖြစ်ဆရာတော်တို့တွေ့ကြုံခဲ့တာဒီအများကြီးอ่ะငါတယောက်တည်းအမားမှုပဲငါတယောက်ရဲ့ခံစားမှုဥို့တူအခုလိုနှစ်လတကြီး sharing လုပ်ခြင်းဖြစ် YGW ဆက်လက်တိုးတက်ပါလေဥဆောင်တဲ့ဆရာတော်တွေလည်းထာဝရမြင့်မြတ်ပြီးတော့အောင်မြင်တဲ့အဆင့်အထိတပည့်တော်ဗုဒ္ဓဂုဏ်ကြီးဆရာတော်အမြဲတမ်းတပည့်တော်ပုံနဲ့ပတ်လည်မှတ်ထားပါဗျာ39ခွန်9နှစ်တည်30 430 39ခွန်9နှစ်တည်30 430 39 2540 50 40 39 25 40 30 50 2ไอ้นะลงนี่บาดิ39 25 40 30 50 2กูก็ไปจั่วเลยตะบี้เราရှင်ญาติด้วยนองดอเวคอคอญีดอเวซูซูวารอชนะตะดอ60ลีบาဖြစ်တယ်ต้อด้วยญีหาตําแหน่งเนี่ยยกได้ยักกะบลาวกုံกုံဒီတော့ရှင်ပြားတို့ရဲ့တငယ်ချင်းရှင်ပြားတို့ရဲ့ညီတော်အရှင်ပြားတို့ရဲ့နောင်တော်ဖြစ်ခါဝရပါနာတဲ့ပြီးဆက်ခြင်းပါတတိယရဲ့ main aim ပေါ့ခုနဆရာတော်နဲ့ပြောသလိုတတိယတော့တရားပြီးငြိမ်းချမ်းလွတ်မြောက်လမ်းနဲ့နေခြင်းသူပါသို့တော့တိုင်းပြည်နဲ့လူမျိုးမှာဒီအချိန်ဒီကမှာဒီလိုပေါ်ထွန်းလာခြင်းဟာတတိယတို့တိုင်းပြည်ဆင်းရဲနေသလိုပါတကယ်သာချမ်းသာလာမယ်ဟောဒီဆရာတော်ကြီးနေရာခံရအစင်းညအကုန်လုံးကအစ်စ်နဲ့အစ်စ်မြင့်တဲ့မြင့်နဲ့တာနာတော်လူမျိုးတွတ်တက်လာမယ်လို့ဒီမြန်ကမြန်မာတို့ပြောကြရင်ဆက်လက်ကြိုးစားညီညွတ်ခြင်းအကြောင်းတရားဖြစ်ဗါလဲဦးဗျာဆက်လက်ကြိုးစားညီညွတ်ခြင်းအကြောင်းတရားဖြစ်ပြန်ပြောကြည့်ပါဦးဗျာဆက်လက်ကြိုးစားညီညွတ်ခြင်းအကြောင်းတရားဖြစ်အောင်မြင်ရပါစေလို့ဆန္ဒပြုရင်တတိတော်ရဲ့အဲပနာမတွေ့ဆုံအမတ်တရားပြောကြားမှုဒီညနဲ့ဒီကုန်းကံပတ်အဆုံးတတ်ပြရသည်ဆရာတော်အရှင်သူမြတ်တို့ဗျာအာသာသာနေနဲ့ဆရာဝဲကိုင်းတဲ့ခါတွေ့ဘူးတာကတော့တော်တော်ဟိုဟာထိုင်းနိုင်ငံဘန်ကောက်မြို့မှာတခါက
တို့တွေ့ခဲ့ဘူးပါတယ်ဗျ။အဲဒီပုံမှာတော့တိုင်းပြည်အခြေအနေနဲ့ပတ်သက်ပြီးအဲဘာသာတရားနေနဲ့ပတ်သက်ပြီးတဲပြီးတော့အနေအများအနေငယ်ပေါ့နော်။အဲဒီ restaurant တစ်ခုမှာတွေ့ပါတယ်။တို့ဆွေးနွေးခဲ့တာ။စီးဆိုင်လေးတစ်ခုမှာ။အာအဲဒီတစ်ခုတော့တို့ကြုံခဲ့ပါတယ်။နောက်တစ်ခုကတော့ဆရာတော်နှင်းနေတဲ့အလွင့်နေတဲ့နိုင်ငံနဲ့လူမျိုးတိုင်းပြည်ဘာသာသာသနာအစားရှိတဲ့အရင်မှန်သမျှကိုတော့ဆရာတော်တို့လုပ်နေတာပေါ့။ဒါမှမဟုတ်အရှင်မြတ်တို့တော်သိတဲ့အတိုင်းပဲတို့တို့ရဲ့ဟိုအဖွဲ့စည်းဟာအစည်းကမ်းထဲမှာတို့တို့ပါကြတဲ့အတိုင်းပဲတိုင်းပြည်အတွက်လူမျိုးတွေဘာသာအတွက်သာသနာအတွက်ဆိုရပေမဲ့တို့တို့လုံနိုင်တဲ့ကုသိုလ်ကိုလုပ်နေခြင်းဘယ်အတွက်ဆိုတာထက်တို့တို့အရှင်မြတ်တို့လုပ်နေခြင်းဟာဟိုလုံနိုင်တဲ့ဘက်ကတွေပြီးလုံလို့ရတဲ့ကုသိုလ်တွေကိုတို့တို့လုပ်နေခြင်းဖြစ်ပါတယ်။တင်ပါဗျာ။အဲ့ဒါကြောင့်တို့တို့ဆရာတို့အဲ့ဒီလိုဆက်လက်နှလုံးသွင်းထားဖို့ရယ်အရှင်မတို့တို့တို့ရဲ့စီရင်ထဲမှာရှိတဲ့အတိုင်းတို့တို့ဟာနိုင်ငံရေးလှုပ်သောအဖွဲ့အစည်းမဟုတ်ဘူးဘာသာရေးလှုပ်သောအဖွဲ့အစည်းမဟုတ်ဘူးဟောလူမျိုးရေးကိုပြိပက္ခဖြစ်စေသောအဖွဲ့အစည်းမဟုတ်ဘူးဒါကြောင့်မလို့တိုင်းပြည်မှာအခြေအနေရအမျိုးမျိုးဖြစ်နေခြင်းအချိန်မှာတို့တို့ရဲ့တည်ရှိမှုယက်တည်မှုအားလုံးတို့သည်ဟောတစ်ဖွဲ့နဲ့တစ်ဖွဲ့ကိုပြဿနာတက်စေခြင်းဟောတို့တို့ဆွေးနွေးနေခြင်းမဟုတ်ဘူးတို့တစ်ဖွဲ့နဲ့တစ်ဖွဲ့တို့ဟိုနိုင်ငံရေးပြိပက္ခကိုဖြစ်စေခြင်းတူဦးနဲ့တူပြည်ထနာတက်စေခြင်းတလူမျိုးနဲ့တလူမျိုးပြည်ထနာတက်စေခြင်းဥပ္ပါကိုဆွံ့ရွှဲနေခြင်းမဟုတ်ဘူးပေါ့ဒါကြောင့်မလို့အားလုံးသောဆရာတော်အနေနဲ့တို့တို့ဟာကိုစီကုံကယုံကြည်စွာမိမိတို့ရဲ့အခုရှိနေတဲ့လုံးလို့ရတဲ့ကုသိုလ်မှန်သမျှကိုလုပ်နေတဲ့ပုံစံတွေကိုကိုစီကုံကဆွံ့ရွှဲကြတာပေါ့အခုတော့ဟောတို့တို့အနေနဲ့လည်းပဲဒီဆွံ့ရွှဲမှုကိုအားပါရဆွံ့ရွှဲနိုင်ကြအောင်တို့ရှောက်ထားလို့ပါတယ်ဗျာခုတော့ဒီတော့အနေနဲ့ရှောက်ထားမှုကတော့ဒါပါပဲဗျာကျွန်တော်နားကြပါ